တန်ပြန်ထွက်သွားရမယ်ခန္ဓာကြွေလွင်ခဲ့ရင်တင်းရဲ့ဝိညာဉ်ပဲစီလေသာဝရခရီးအတွက်လမ်းခုရှိနေတယ်အိုးနာသေးခြင်းနဲ့လူအနိစ္စတရားတွေကိုယ်တိုင်ပဲလူဒီဖျားမဟုတ်မြေမုံကလာချိန်တည်းမြေမုံသွားရမှာကောင်းကင်ရွှေပြည်လာတိကျတဲ့ခြေတစ်ခုတော့သာဝရအတွက်ရွေးရမယ်ကိုယ်တိုင်ခံစားရမယ်အမြဲသာဝရလည်းလည်းတော့ရှိလို့နေဘယ်လဲဒီမလေးယုံကြည်ဆုံးတဲ့ချက်လေးမခဲ့ရင်သာဝရမတွေ့ဘူးဆိုရပဲခိတ္တလောကအေးတဲ့အချိန်တန်ပြန်ထွက်သွားရမယ်ခန္ဓာကြွေလွင်ခဲ့ရင်တင်းရဲ့ဝိညာဉ်ပဲစီလေသာဝရခရီးအတွက်လမ်းခုရှိနေတယ်အိုးနာသေးခြင်းနဲ့လူအနိစ္စတရားဒီကိုယ်တိုင်ပဲလူဒီဖျားမဟုတ်မြေမုံကလာအချိန်တည်းမြေမုံသွားရမှာ